ဒီကောင်းကျန်တယ်ဟုတ်ဗျာforever ကကြတော့ရှင်းတယ်ကွာကိုတို့အမြဲတမ်း program terminate မလုပ်မချင်းတောက်လျှောက်ပါဖြစ်လဲဆိုတော့လဲနေမှာဟုတ်ပြီနော် repeat လဲရှင်းတယ် repeat ရခါကြတော့ဒါဘယ်နှခေါက်လဲချင်တာလဲဘယ်နှခေါက်သွားမှာလဲဆိုတော့ဒီပြောမှာဒီကောင်ကအလုပ်လုပ်တာဖြစ်တယ် repeat and day ကြတော့ခါကျတော့သူကဘယ်လိုမျိုး looping မျိုးလဲဆိုတော့သူကအခြေအနေပေါ်မှာမူတည်ပြီးတော့မှအလုပ်လုပ်တဲ့ looping ပုံစံမျိုးဟုတ်ပြီနော်ဟုတ်ပြီအခြေအနေပေါ်မှာမူတည်ပြီးအလုပ်လုပ်တဲ့ပုံစံမျိုးဆိုတာဘယ်လိုပုံစံမျိုးလဲဆိုတော့ပြောပြမယ်အဲ့တော့ okay ဟုတ်ပြီထားပါတော့ကိုရောကဒီမှာ x ကိုဒီကြောင်လေးပဲထားလိုက်တော့ဟုတ်ပြီနော်ကြောင်လေးကိုကိုရောကနေပြီးတော့မှဒီ x position 20ကျော်ဝိုင်းကိုရောဒီကောင်ကိုရောရပ်ပလိုက်ချင်တာဟုတ်ပြီနော် x position ရှင်ကဒီမှာနော်ဒီအခုလောဆယ်ကို x position -168မှာရှိနေတာဖြည်းဖြည်းချင်းညာဘက်ကိုသွားမယ်သွားရင်းနဲ့ x position 20ကျော်တာနဲ့ဒီကောင်ကိုရပ်ပလိုက်ချင်တာဟုတ်ပြီနော်အဲ့လိုမျိုးအခြေအနေမျိုးဆိုလို့ရှိရင်ကိုရောဟုတ်ပြီအဲ့ကြိုင်ကိုရော repeat and ကိုတုံးတယ်Rabbit and Day ရဲ့အနောက်ကဘာအဓိပ္ပာယ်စောင့်တာလဲဆိုတော့ခါကြတော့မကြီးမချင်းဆိုရဲ့အဓိပ္ပာယ်ကိုစောင့်တယ်မငယ်မချင်းမကြီးမချင်းမဖြစ်မချင်းဟုတ်ပြီနော်အဲ့တော့မကြီးမချင်းဖြစ်တဲ့အတွက်ကိုတို့က H ကိုကြည့်နေနော် H position ကိုကိုတို့20ထက်မကြီးမချင်းလူပင်ကမရက်ဘူးဟုတ်ပြီနော် position 20ထက်မကြီးမချင်းလူပင်ကမရက်ဘူးသွားနေမယ်အဲ့တော့အခါကျတော့ကိုတို့က 8 position 20ထက်မကြီးမချင်းမရက်ဘူးဖြစ်တဲ့အတွက်ကိုတခုခုတိုင်မှာကိုတို့ chain x ကိုတိုးစား okay x position 20ထက်ကြီးသွားပြီဆိုတာနဲ့ तू ကလူပင်ကရက်သွားမယ်လူပင်ရက်သွားတဲ့သဘောပါပါလိကြောင်လဲသွားတယ် automatic ရက်သွားလိမ့်မယ်x position 20နဲ့ဖြစ်သွားတဲ့အချိန်မှာကြောင်ကဘာဖြစ်သွားရလဲဆိုတော့ရက်သွားပြီဟုတ်ပြီနော်အဲ့လိုမျိုးပဲထားပါ x position ကကိုတို့ဒီမှာ100ထားလိုက်မယ် x position 100ထက်မကြီးမချင်းဒီကောင်လဲနေမှာရဲတော့ဆရာတို့အထက်က x position 100ထက်ကြီးသွားပြီဆိုတော့ဘာဖြစ်လဲဆိုတော့သူကလည်း automatic ရှက်သွားတယ်ဟုတ်ပြီနော်အဲ့လိုမျိုးပဲဒီ condition တွေအများကြီးထည့်သုံးလို့ရတယ်မကြီးမချင်းလည်းရသလိုအကိုတို့ကမငယ်မချင်းလည်းရတယ်ဟုတ်ပြီနော်မငယ်မချင်းအဲ့တော့မငယ်မချင်းဆိုလည်းရှင်းတယ်ဒီမှာ x position ကအကိုတို့ဒီမှာ minus 50အောင်မငယ်မချင်းဘာလို့မလဲ change ကိုကိုတို့ကတိုးမယ်minus 50အောင်ငယ်သွားပြီဆိုတာနဲ့ change ကရက်သွားလိုက်မယ်အဲ့လိုပုံစံမျိုးပဲဒါ condition ပေါ်မှာမူတည်ပြီးတော့မှအသုံးချလို့ရတယ်ဗောနော် greater than နဲ့သုံးလို့ရတယ် less than နေဟိုသုံးလို့ရတယ်အဲ့လိုမျိုးပဲဒီ sentence ထဲမှာဆိုလို့ရှိရင်တက်ချင်းနဲ့လည်းသုံးလို့ရတယ် okay ကိုနောက်တစ်ခုကိုတော့ထည့်လိုက်မယ်ထားပါတော့ဘာထည့်မလဲဆိုတော့av လေးထည့်လိုက်မယ်ဟုတ်ပြီနော် AV ရောက်လာတာ AV ကပေါ်မလား okay အဲ့တော့ကြာရုပ်ကိုကနေ AV ကိုမထီမချင်းသွားချင်တာဆိုလို့ရှိရင်ဒီကောင်ကိုဖြုတ်လိုက်မလို့တော့တက်ချင်းဘာတူလဲဆိုတော့ခါကြတော့ AV နော် AV ကိုမထီမချင်းဒီကောင်ကို30လို့ AV ကိုထိရနေဘာလို့မလဲရက်သွားပါဆိုပြောချင်တာ okay ရသွားပြီ AV ကိုထိလိုက်ပြီဆိုတာ ਨੇ သူကလည်းသူရက်သွားလိုက်အဲ့တော့ Rabbit and Day ကလူပင်ကဘယ်လိုပုံစံမျိုးလုပ်တာလဲဆိုတော့ခါကြတော့ကိုတို့ဒီအခြေအနေပေါ့နော်အခြေအနေတစ်ခုပေါ်မှာမူတည်ပြီးတော့မှဒီကောင်အလုပ်လုပ်တာဟုတ်ပြီခုနကလည်းမကြီးမချင်းမငယ်မချင်းမထီမချင်းအဲ့လိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးအလုပ်လုပ်တာဖြစ်တယ်နော် okay စမ်းကြည့်အောင်အဲ့ဒါလေးမင်းကိုကနေကို